完了吧？好这边喏，我那呢刚刚呢背的鸡缸没喏，这不溜呢，你这边呢背的鸡缸没喏。哎，妈咪不给，你那钱没你家来喏。哎，阿龙没去就到今天，阿龙没来吧喏？没看到来玩嘛喏？今天我搞了两些，这里别给吧喏。慢慢练完嘛，你练完有点远的，行啊。给慢慢练完嘛。来啊，玉吧。来。这是三百八万的呢。给，你为了三百五百嘛，喏，扣六百，扣九百嘛，喏。我干啥？我干啥？哎，不要不要。嘿，不要不要。我干啥？这个这个。哎。给，慢慢喽。玩奥吧！好久没来个了。来吧！来。玩奥吧！给，玩奥吧！现在丢了怎么样？喏，如今那十队来了。来吧！来。哎，给，慢点 ，two one 嘛，喏。给，这边了，三百五百。闹价哇！三百五百，空六百，刚交没喏？六百四百，五百七百喏。来啊，一把。来。出来嘞，推个。给，几马币来嘞？啊啊。啊，高嘛，喏，推个谁哇嘞？啥大意？给，慢点喽 ，one two 吧，喏。Okay. 来啊，玉吧！来。哦，亚大姨。Two one 嘛。OK， 麦高罗 ，Two one 嘛。来啊，玉吧。OK， 推个啥牌吧？来。推个突然的，哦，高了喏，麦高罗。Three one 嘛 ，Three one 嘛。喂，给，莫了呢，三十倍那边咯，那个咯 ，Three one 嘛，出来嘞，个鸡马比他嘞，哦，哦，那个咯 ，One three 吧，给，亚大一三百吧 ，One three 吧，哎呀，不能那不用么？出来嘞，算你马比他嘞。哦，今年的没阿六喏，阿妈讲了 three one 嘛 ，three one 好像咯，都是碰拐弯了，没得像都。拐弯也对呀咯 ，one three 吧 ，one three 吧 ，one three 吧，对，没得对。风扇也来改哦，我那在家没有。给，麦高罗 ，three one 嘛 ，three one 嘛，八米高嘞，喏，给切一把，喏，好点的，给阿龙切把嘞，喏，给推个三百吧，哦，白条出嘞，喏，你知道吧？对不对？给麦高罗 ，one three 吧。一种大的，你那给你吧。先说明个了吧，喏。哎，亚大一三百吧。来啊，玉吧，来。出来嘞。哦。玩吗？给，麦干了，这里玩吗？小周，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 然后他们那里有了。给，麦高罗
နင်းနေလားလို့ကနင်းနေလားနင်းနေလားကဲမကတော့1 3ပါ1 3ပါမေးရရရကျန်တယ်ကဟိုနေချင်းကနေရပါဒီကနေမှာဟေးမတော်ကြလိုက်ဝါဝါငါကြလိုက်ရောဟေးနင်းနေလို့နင်းနေလို့မမတူ3ပါပါကင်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 ကိုချိုကြီးใช่มั้ยสีที่แล้วจีไปล่ะจีก็จีก็อยู่โอเคแม็กก็รอ3 4ป่ะโอเคตุ๊ดๆไปอ่ะကဲမက3 4ပါဟယ်လိုကိုနေရာယူပါနေရာလေကိုသူကဘလောက်မလဲကို18ပေါက်တာနော်ကိုဟေးဟိုအော်ပါဟုတ်ပဲ18ကိုဟုတ်ပဲ18ပေါက်လို့စားလာတယ်18ပေါက်အပင်းနေတယ်ဟုတ်ကဲ့ကျေးဇူးပါကျွန်တော်ကွန်မန့်လေးမှာဆက်လေးပြပါကျွန်တော်ကျွန်တော်ကွန်မန့်ပေးတယ်ဟေး5 4ပါမ5 4ကျသွားပြီနော်5 4ပါဝိုင်းကြည့်တော့ကြည့်ပါဦးဝိုင်းကြည့်ထားတော့ယူပေးအားလားယူထားတယ်ဒါကိုလည်းအားလားရှိတယ်အခု level ဖြစ်သွားပြီ level ဖြစ်သွားပြီမ5 4ကျပါလို့မှားပါလို့ဆက်ရှိနေတယ်ဆက်ရှိနေတယ်ဒါကိုရဆက်ရှိတော့တောင်းရရဆိုပဲ9000အခု16ပြသွားပြီတဲ့16ပြသွားပြီကျွန်တော်ပြလာပြီယူလာယူလာခေါ်ပြပါ9000ဟွာဟွာ16မလဲမော်ဒယ်များ16ပေါက်တာမော်ဒယ်များ16ပေါက်တာအဲအမတ်တမတ်သားကိုမော်ဒယ်များ16လို့ဟုတ်တယ်မော်ဒယ်များအမတ်တမတ်နေတာရပြီ16အောက်ကုန်မယ်နော်အကွာအောင်နော်လူပြားပင်းနေပါလေဟုတ်ကဲ့ပါလားကိုကျန်ဘလားတောင်းလားတောင်းလားမမဘလောက်လူချင်းလဲခေါ်နော်အားတော့ဟုတ်ပြီကိုကျန်ဆက်ရှိ900ထည့်ရမယ်ကျွန်တော်နဲ့ရပြီရမောင်ချန်နဲ့ငါမမတ်တော့နဲ့လေမဟဲ့မဟဲ့လို့ရပါဝါလူလဲစစ်သမားကိုကျန်နဲ့အရာရစစ်သမားကိုကျန်နဲ့ငါမမတ်နဲ့လို့ကိုကျန်နဲ့ငါနဲ့ငါမမတ်နဲ့အားတော့ဟမ်အော်ဝဲရရတယ်နော်ကိုဒါပဲနော်ဟုတ်လားမားသေးပေါ့ကဲကဲဟိုနည်းနည်းတီတော့အပေါ်မောလည်းနည်းတီတော့အပေါ်ကျွန်တော်ဆောင်ပါဟိုအဲ့ရသားကြီးရသားကြီးတလီရမယ်ဆက်ချက်ဟဲ့ငါကယူတယ်နော်ယူသေးဟုတ်ပြီခွင်းနဲ့မီရနော်ခွင်းနဲ့မီရဒါဟိုချမ်းလေးမရသေးဘူးနော်ချမ်းလေးမရသေးဘူးနော်မရသေးဘူးဟိုပါဖိုက်ဖိုးပါတရရနော်ဟုတ်ပြီဟုတ်ပြီ။အော်ချမ်းကြီးရပြီနော်ချမ်းကြီးရပြီနော်ယူလိုက်ပြီနော်။လေးဟာဒီအဲ့ဒါနိုင်ပြီ။ဟောဟောကပ်ပြီ။နိုင်ပြီ။ကျွန်ီဆယ်ပါပြီနော်။ဝေးလာဝေးလာ။ဟေး။ကျွန်တော်ကလေးချက်ကြည့်မယ်လေးရက်နဲ့လေးချက်ပေးပါဆိုမကောက်ကိုကဲကြည့်လို့ပြောမယ်။အဲကြည့်ကြည့်ပြောလို့ကိုကြည့်ကြည့်ရတယ်။ Sorry ပါဗျာနော်ကျွန်တော်အရင်လိုလုပ်ခဲ့တာဖြစ်နေတယ်ဟုတ်ကဲ့ပါနော်။ဒီလိုကွန်မန့်နေမှလို့မပြန်မိနိုင်လဲညီလေးကိုနားလဲကြည့်ပါဦး။ဘာလို့လဲဆိုတော့ဒီပဲပြောတာအကျမေးဒီပဲလို့ပြောတာ
ကျေးဇူးတင်ပါတယ်ဗျာ။ကျေးဇူးတင်ပါတယ်ဗျာ။ကျေးဇူးတင်ပါတယ်ဗျာ။အဲချိုင်းတယောက်ညီလေး။နေရာယူပါ။တလီရတယ်ညီလေးမနမတ်သားပါမင်းတလီရတာလည်းလောလောဆယ်ແລະແມ່ນຫມົກຍິ10ຈີ10ຈີຄຸນນະຄຸນນະແມ່ນຕະແມັດອະກວາແດ່ແມ່ນ10ຈີຍາລະໂຕຄຸນຈັນແລ້ວແອຍາແດ່ລູນັ້ນຈໍຄຸນຍາຄຸນນະແມ່ນແດ່ໂອເຄໂອເຄແລ້ວເດຕະລີຍາແດ່ເນາະອະແມັກກະນໍາແມັກກວາແດ່ເນາະຍິນີ້ເນາະແມ່ນ10ຈີອະປໍຈີໂອເຄໂອເຄໂອເຄເດບຸມຢູ່ຫະກາຍາກາຍາກາຍາເອີດາဟုတ်ပါဘူးလားဘယ်စစ်ဘူးလीနှမတ်တာစစ်စစ်ကျဲဒေးလီလာပေါ့နေရာယူပါမြောက်လीနှမတ်တာဟေးနှမတ်ဘူးလို့ရေဘာမှမတော်ဘူးဟာခုစစ်ဘူးစစ်ပါခုစစ်တာကမ်းလူက6မှာလीနေရာယူပါသားပဲဟေးဟောကမ်းလူတို့သားမှာလीဘာဘွေไฟสิบเลยเนี่ยเอ้ยเนี่ยเอ้ยเลยนะเนาะ17เนี่ยเนาะไฟสิบอ่ะ17เนี่ยโหมอเลเนี่ยตะลียาดาเนาะญีเนาะไฟสิบโหไฟสิบสิบล่ะอะกูอ่ะ17เนี่ยโหกูยังกงบักก็โหอ่ะง้าลียาดาเนาะเนาะเราเนี่ยพี่เรากัดจีบักอ่ะเนาะเราเนี่ยกัดจีบักโหไปเลยดีป่ะดีป่ะเอ้ย300ยาดิบาตะลียูมั้ยမင်းတို့ဘက်ကလေအောက်ကလေကိုကြီးကိုကြီးခုန300ယူလိုက်ရော300ရပြီတော့300ရပြီအဲဒီမှာ300ယူလိုက်မင်း100မင်း100ဘာတစ်ခါရဘာ6 5ပါနေရာယူပါကဲမကတော့6 5ပါနော်ဟန်နီမင်္ဂလာပါနော်နည်းနည်းကျွန်တော်အလုပ်လေးနည်းနည်းလေးလုပ်နေလို့နော်ကျွန်တော်နားလည်းပေးပါလို့အမတ်မော်နိုင်တယ်နော်ကဲအမတ်ကတော့ဒီနေ့ဆိုဒီနေ့ဆိုဒါတိုင်းအဲ့ဒါကဖိုက်စ်ပါနော်ကိုနမီပြောပြပါဖိုက်စ်ပါနော်အမကတော့ဖိုက်စ်ပါအားလုံးကြည့်ရတယောက်ချင်းကြီးကအားလုံးမင်္ဂလာပါနော်မင်္ဂလာရှိတော်နေလေးပါနော်မင်္ဂလာညနေခင်းလေးပါဟာဝေးဟာယောဟိုဟိုမင်းတာမမနဲ့ဟိုနဲ့ကန်နေအေးကြပါလေလေနော်တိုင်းမဝေးကြီးကဲအားလုံးပဲ139ရောက်မင်္ဂလာပါနော်ကျွန်တော်ဒီ live လေး live share အသေးလေးပြီးခဲ့ပါတော့နော်ကျွန်တော်အမှတ်လေးတွေမော်နိုင်နေကျွန်တော်နည်းနည်းလေးနားလည်းပြီးပါနော်ကျွန်တော်တို့ပါနည်းနည်းဆယ်ချင်းနောက်တစ်လီရအောင်လားဟုတ်ပါဟွာဆယ်ချင်းလုံးပြီးပါခွေးရံကိုဆယ်ချင်းနောက်တစ်လီရောက်ယူမလားကိုတလီယူမလားနောက်တဲ့ခွေးရံကိုနောက်တစ်လီရမယ်ဆိုပြီးနော်ဟုတ်ကဲ့ဟုတ်ကဲ့ကဲမယူသေးဘူးနော်ဆယ်ချင်းမရသေးဘူးမော်လနေရီကြိုက်လို့ရဆန်းချင်းဝင်ခွေးခွေးသွားကနည်းလီရောက်ပြီခွေးခွေးခွေးကြီးစားဆယ်ချင်းရတယ်ညီတလီရမယ်နော်တော့เอ้ยซาจิวินตังเงินจี้18ป่องนี่เนาะย่าๆกูย่าอะตาลงนี่เลยโอเคโอเคกูเนาะเอ้ยเว้ยๆใช่ครับเนาะมาๆๆกูอีซิซิดากูอ่ะไทซิบาซาจิวิน18ป่องนี่แหละเนาะโยกงไล่ตาชาลีไม่อยากได้เนาะญีเลยเนาะย่าให้เจอมั้ยเนาะชาลีนอกตะลีย่าให้เจอมั้ยเนาะทีมาเยนอกตะบุลอกกูตังเงินว่าโซยเอว่าโจโซโจโซโจโซดาวดาวอ่ะထုံနှီးထုံတိုင်းနဲ့ဘေးကြီးဆော့နေတာ။ဒါပါဘွေ။ဟုတ်။ဒါပဲ။ဘေးကြီး။ဘိုင်ဘိုင်။ကဲအမကတော့စစ်ပါဗျာ။ဒါတော့နော်။ဟိုကိုလုံးရဲ့အိမ်ဝင်ကြည့်တဲ့။ကျွန်တော်နဲ့အခုနဲ့တလီရဲကို။တလီသွားကိုအလီနေတော့ကို။ဘွေငုံ။ဘွေငုံ။ဘွေငုံ။တလီသွားအလီနေတော့ကို။ဒီစစ်ထောင်တယ်။ဟိုကမလုပ်တော့ဘူး။ဘွေနေသူဆွဲနေပြ။အဲမင်းတို့အခြေအနေကိုကြည့်။ဟိုပါကြည့်။မင်းတို့လိုက်ပြော။မင်းတို့ဘေးကြီးဆော့တာကြားလာပြီ။မင်းတို့ငါအကုန်လိုက်မပြောနိုင်ဘူး။ဟုတ်ကြည့်မင်းတို့စိုးရင်ရတာတမီးအလုပ်လုပ်တာဗန်လင်ကွင်းကြီးဆွဲကြပါဦးဟုတ်ကဲ့ဆယ်ရှင်းနဲ့ချင်းဘေးရတဲ့ညီလေးပြောနော်ဒီကကိုကညလုံးဝကြီးနားအဖွင့်ညဘာလုပ်နေလဲကြည့်မင်းတို့လိုက်ပြောနေပြန်မန်းဟိုဆယ်ရှင်းလေးလိကြီးတဲ့ဆယ်ရှင်းမှာငါးနေကြဟုတ်ကဲ့နော်ဆယ်ရှင်းပဲလေးလိမယ်ဆယ်ရှင်းယူလားလားလောလောရရညီဝါရမယ်3လီလေးလီရမယ်လေးလီလုံးရမယ်ကဲချိုင်းမီလီစရစ်တက်ရမယ်နော်ညီလေးနော်မင်းမင်း3လီမင်း3လီမင်း3လီအဲ့မင်းပေါင်းစစ်တက်ပြောပါလေဟုတ်တယ်သွားသူတို့အခုသူပေးနေရမလားတဲ့ကိုမျိုးမပေးပါဘူးလို့အမိကားကဲနေလားကတ်ကပ်ပါဘုရားဘုရားချဲရည်ညီလေးမစကြီးနောက်တက်တလီရလာတယ်နော်ကန်လေးကိုရှင်းရဟုတ်ပါဘုရားအေးအေးကိုကန်လေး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 ကန်လေ
မိရှစ်7စပါ7စပါဆက်ရှစ်မလို့ねเอ้ซ้ายจิ๋วเวตังเงินจิ๋วไม่ไม่ได้อูเนาะเบลี่ญีเล่ไม่ไม่ได้อูเนาะเบลี่ไม่ได้อูเนาะแกหมอละเนี่ย10ชิชิบาดีเนาะถัดพี่เนาะว่าจนเราเลยว่าไลน์ล้วนในขายบีซวยแต่หลูนี่แหละเนเน่หน้าถองดีล่ะ10ชิตัวจนเรา10ชิเว้ยคุณเนี่ยจีเว้ยจนเราจีมาซวยแต่หลูเนี่ยเราถีกไก่นิดหน่อยไม่รู้เนาะ10ชิตัว10ชิเว้ย10ชิยาพี่จนบียาพี่ปอกแก่แล้วไม่รู้เนาะကျွန်တော်ကြီးထွက်တိုင်းကိုကျွန်တော်អော်ပြီးမယ်เนาะဒီရဟန်ကြီးဟုတ်ပြီတော့ကျွန်တော်လည်းဟိုကလိန်ကြီးမလုပ်ပါဘူးเนาะအဲ့တော့ကျွန်တော်နားလည်ပြီเนาะဟိုနှခါသုံးခါတွေမမင်းနေပါတော့ကျွန်တော်ဖြေရတာအဆင်မပြေလို့เนาะဒီလေမင်းက18ဘောင်းနေလीเนาะချမ်းကြီးอ่ะเนาะဟိုချမ်းနဲ့မင်္ဂလာပါเนาะအားလုံးပဲကြည့်อยู่184ရောင်မင်္ဂလာပါเนาะကျွန်တော်အခု live လေး live အသေးလေးပြီးခဲ့ပါလို့เนาะကဲចန်ចောင်းမပြီးလာတယ်ចန်ចောင်းအမင်္ဂလာ7អော်ပါเนาะအဲ့ကွာကြီးကမင်းညာနေတော့မင်းညာလည်းဖက်ခိုင်းကွာအဲ10ရှိရှိသေးတယ်တိရ10ရှိရှိသေးတယ်3လီလောက်ရှိတယ်တိရအဲ3လီမော်လင်းက3လီလောက်ရှိတယ်မော်လင်းကတပေါင်းတော့ဖွင့်လာတယ်ခဲ့ကဲမော်လင်းက10ရှိ3လီရှိပါတယ်ဟုတ်ကဲ့လို့လက်ပြန်ပါဘရော့မမီမကလာလဲဟိုဘောပင်နေတော့ကွာထိုးထားတယ်ထွင်းငယ်ဒါသာကြီးထုတ်ပေးထားတယ်ကက်ကြီးမလာပြီတဲ့အော်ဟောကဲမော်လင်းက18 3လိရှိတယ်နော်ကဲအားလုံးပဲကျေးဇူးတယောက်ရှိနေတဲ့အားလုံးမင်္ဂလာပါနော်ကျွန်တော်လိုက်လို့နေခါကျပြောမစမလေးရှိကျွန်တော်နားလည်ပေးပါလို့ចောင်းသားမခတ်ဘူးလားဆက်ပွဲလောက်တော့ဖြစ်မယ်နော်ဖုန်းကြီးဆုံးမင်္ဂလာပါနော်ခံစားမှုမှမင်းသိလိမ့်မယ်မင်္ဂလာပါနော်ထိုးထားတယ်ကျက်ကျန်ဒီမပေးထားတဲ့အကြံကြောင့်ဒါတော့နော်ဒါဘယ်ကွင်းလဲဆိုကိုလုံးရဲ့ဗစ်စီအဝင်ရကွင်းပါနော်သုံးလိရှိတယ်ငယ်ချင်းလောလောတယ်ဆယ်ပဲအော်ပါကဲဆန်းချင်းဝင်ဆန်းချင်းဝင်ချမ်းလေးနဲ့နောက်တလီရမယ်နော်စမ်းချင်းဝင်နလီရမယ်နော်ဆယ်ရှင်းနဲ့ညီလေးနော်ဆယ်ရှင်းဝင်နလီရမယ်ချမ်းကြီးကနောက်တလီထည့်ရမယ်နော်ချမ်းကြီးဆယ်ရှင်းနဲ့နောက်တလီထည့်ရမယ်နော်ချမ်းကြီးအဲ့ဒါညီလေးကဘောင်းသုံးနေနော်ရာသာကြီးသုံးနေရပြီနော်ညီလေးကမခေါ်ပါနဲ့ရာသာကြီးသုံးနေရပြီနော်ရာသာကြီးကဟိုဟာဒါကြီးအောင်နော်ဆယ်ရှင်းနဲ့ဒီလေးအောက်ကြီးကြံရအပေးနေပါတယ်နော်ရတယ်လေရတယ်လေမြို့မှာကိုပြန်တယ်လေမင်းတရားကြီးနေတပွဲရှိပါသေးပါနော်ဘောင်းသုံးလို့နဲ့ဆယ်ရှင်းနဲ့သုံးနဲ့ဝနာနဲ့ကောင်းကောင်းနဲ့ပွဲရှိပါသေးပါနော်7 over အမှတ်တူပါယူတယ်နော်ဟောလည်းမရပဲကြီးတွေထွက်နေပါနော်18အော်ဖုန်းနဲ့မခေါ်ပါနဲ့တော့ကိုဟိုပါပဲဟိုပါပဲလုလိုက်နော်ဒီဒီတိုင်းပဲမက်ဆန်ဂျာလာပြောပါနော်ဟုတ်တယ်ခေါင်းဆောင်ပါဘာပါဖတ်ငယ်ကောင်းနေအစ်စ်ရာဒီပါလေးဒီလိုဒီရဒီလိုဆေးဘင်းအော်ပါခင်နေတော့ဒီကောင်ကောင်ကိုပါပါဒီအစ်စ်အေးအေးဘယ်နော်နော်ကောင်းနေပါလားဘယ်ဆရာတော်ဆရာကောင်းနေဟုတ်ကဲ့ကိုပြေငယ်ပြရာလေးလားတဲ့အဲ့တော့ချန်တရာတုတ်တုတ်စီကိုဖုံးဆက်လိုက်ပါနော်အောက်အောက်နလီတုတ်တုတ်စီကိုဖုံးဆက်လိုက်ပါလို့အေးငယ်ပြကတော့ဒါ18တွေပေါ့နော်ကဲကဲဒီကတော့မမီတော့ပါရှာတော့ရလာရလာရလာခစ်တော့မကောင်းတဲ့ခစ်ပဲထွားပြီးတော့အဲဒီဘက်ကတော့ကကြည်စားပဲလေပါတယ်ဗျာနော်ဒီလေးမင်းဟောမော်လင်းရောတတိယမယ်နော်16 16နဲ့နော်အကိုကြီး16နဲ့တတိယမယ်နော်
ကောင်းပါတယ်ဗျာနော်ကြံညော7 over 7 over ဒီလေဟုတ်ကဲ့ဗျာနော်ကြီးကြီးလေးကတော့တလုံးချင်းကြီးလေးကြီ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 းပါနော်အဲ့တော့ကျွန်တော်မပြောတဲ့အတိုင်းနော်လုံးသားမယ်ကြီးပါဆင်းရဲဆိုလဲဆင်းရဲကြောင်းလေးကျော်သွားပြီးကြပါဗျာနော်လုံးသားကြီးဘာလဲစီကောင်းတော့စီရကိုရေးစီ7 over 7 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 over 이래까지야몽리애장민노대자나랑로되잖아เนาะ어포지야몰라냐에매다우샤베เนาะ맹야몰라냐에리세신네เนาะ맹야몰라냐에리맹야어포지เนาะ호아오지비비세비오바เนาะ호바래진니리เนาะ맹바운나리바세비오바เนาะ저너ပြောတဲ့ခါကျရင်베진라우네리တွေเนาะเนเนလေး대자လေးနားထောင်ပြီးပါเนาะဘုရားအပေါ်ကြီးဘုရားအောက်ကြီးဆိုတာเนาะကိုယ့်ကိုယ်대자နားထောင်ပါเนาะမားတဲ့ခါကျရင်တယောက်နဲ့တော့ငွေကြီးနေကြောက်ပြောတာမကောင်းတော့တရားနဲ့တော့ဟုတ်ပါတယ်ကိုကြီးပြောတာနော်တရားလေးကျွန်တော်ပြောတာဘယ်ဟာအပေါ်ကြီးဘယ်ဟာအောက်ကြီးတရားလေးနားထောင်ပါလေနော်နားထောင်ပြီးမှလောင်းပါလေနော်ဟေးအားလုံးပဲမင်္ဂလာပါနော်ကဲကျွန်တော်အခုလိုကြီးကြီးအားပေးတဲ့အားလုံးကျေးဇူးတင်ပါတယ်နော်အားလုံးလည်းချစ်ပါတယ်ကပလူမပေးထားတယ်အောင်းအောင်ကိုချွတ်နေမိသွားပြီနော်ချွတ်နေရောက်ပေးထားတယ်ကျန်ကြောင်းအိတ်ဆဲပဲပါကဲကဲမကတော့အိတ်ဆဲပဲပါသွားပြီနော်အဲအားလုံးပဲကြည့်သူတယောက်ချင်းစီတိုင်းအားလုံးမင်္ဂလာပါနော်။အေးမော်လမြိုင်ကွေးချင်းပါ Like Share တွေပေးခဲ့ပါတော့နော်အားလုံးလည်းချစ်ပါတယ်နော်။ကြည့်တာ။အေးဆဲပေးပါကနော်။စမ်းချင်ဝင်တငယ်ကြီးနော်စမ်းချင်ဝင်တငယ်ကြီးရတော့ဟိုရတာနော်ဆေးရှင်းနဲ့နလီရတာနော်။နေအာယူပါ။အေးဆေးပေးပါ။ကဲဘေးထွက်သွားပြီဗျ။ဟုတ်မှာနော်။အေးထွေးငယ်မိထားပြီ။ကျန်ကြောင်းအေးဗျာကိုကြွက်ကောင်းမွန်ဆုံးထောင်ရတယ်လို့ဗျာနော်ကဲ78ပင်းနောက်တဲ့5လီလောက်ရှိသေးတယ်နော်78ပင်းရန်ကုန်က5လီလောက်ရှိသေးတယ်ရန်ကုန်ဘက်ကဒီမှာဟိုဘက်က5လီလောက်ရှိသေးတယ်အောက်ကြီးယူမှာယူမှာလားရပြီမှားမယ်နော်ဒါရပြီရမလို့ရတယ်ကြီးငါ5လီရပြီနော်ကျွန်တော်မော်ဒယ်နော်ဟုတ်တယ်မင်းမော်ဒယ်ဒီရအောင်ကျတော့ဆက်ရှင်းနဲ့နောက်ထပ်5လီနော်ဘိုးဘိုးတော့အောင်ကြီးငါတရားယူမှာနော်မော်လမြိုင်ဘယ်မော်လမြိုင်အဘေါ်သူ့အဘေါ်ရတယ်ရယူမလားရတယ်လို့ရပြီလားရတယ်လို့ဒီလိုပြောကွာဒီနေမှာဘိုးကြီးရတယ်တောက်ပါအမင်းရတယ်ဒီမှာပြောမင်းကတော့မပြောနဲ့လာကြီးကကိုရန်ကုန်လာကြီးကအောင်ကြီးကိုရန်ကုန်ဒါရကိုဝိနေမှာလည်းမှာကိုရန်ကကဘယ်ရန်ကိုဆွဲရလဲဆယ်ရီအိမ်ပါကနော်ဒါသားကြီးမှမယ်ဒီရာတိုင်းနဲ့ဝင်ရင်မှโอเคအမကတော့7 8ပါ7 8ပါဆိုတော့အဲ့7ပါ7ပါငါဆက်ကြအောင်ပါအဲ့ဒါလည်းမြန်မာပြည်ဆွဲရတဲ့ဥပယောက်ဘုရားချက်ကူကျော်ကကျွန်တော်ကမှချက်တန့်ဟောကောင်းတယ်ကောင်းတယ်ကူကျော်ဘယ်လိုယူထားကူကျော်မယူထားဘူးလေငါ့ရှိမှမယူထားဘူးဒီမှာကကုနာ9000ယူဟောကုနာက9000ဆိုတာကုနာကအော်တယ်9000ကူကျော်ရေမရတော့နော်ဘေးကယူသွားပြီနော်ကူကျော်နော်ကူကျော်ယူစင်းနေရှားပြီးလိုက်ဘောကြီးကကူတက်ရှိမှမပြောဘူးဒါသာမင်းကတငယ်ချင်း10ရှင်းနဲ့နော်10ရှင်းနဲ့အောက်ကြီးမင်းကဘောင်းရှိလီနော်မရှိမှ10ရှင်းနဲ့2000ကြီးလေဘယ်ဟာယူပါဆိုလာတယ်ကြည့်ရမိပြီနော်အဲမတ်တပါလေကဲ9 7ပဲမှာ9အေးချမ်းရေမရတော့နော်9 7 7ချက်သွားလိမ့်မယ်နော်အမကြည့်လိုက်ရင်လည်းဒီချက်အာယူပါကောင်းနေပြီနော်ထွေးငယ်စားပဲကောင်းနေပြီအောင်ဖိုင်းလာတယ်လေရအေးကိုကြွက်မိထားပြီစပော့ကြီးကောင်းဆုံးပဲဗျာနော်လက်7ပဲမှာမတ်တော့လက်7ပဲမှာသူငယ်စားပက်ကတော့တကယ်အလုတ်လုတ်တယ်ဗျာနော်ချက်ကြောင်ပါချက်တော့ကြောက်ရတာဘာလို့လုတ်နေတာကြည့်ရအောင်အဲဟဲ့ဘူဘူတော့ဘူဘူတော့အမေတော့မူမပေးမနေအောင်ဆိုရအဲဟဲ့တော့ဘာလို့လုတ်နေတာကြည့်ရအောင်ကြောင်ရရင်တော့မင်းတော့ဘာဖြစ်လဲ
ရသာကြီးရဲ့မင်းဒီကတော့ပို့မပေးနဲ့နော်ဒီကတော့မင်းကပို့ပေးလိုက်တော့ဒီလားမင်းလောင်းတဲ့ဘက်ကဒီကတော့သွားပြီအဲ့တလီလောက်ကိုကြီးချမ်းလေးသားပြန်ကားလာလားကဲအမကတော့10 7မှာမဟုတ်သူကတောက်ချက်မုံလည်းမြန်ပဲမုံလည်းမြန်ဖန်ပေါ့အော်ကဲနားလေဘာကြီးဘယ်ဘရိုကြီးကကြီးပြောတယ်ဟုတ်ပါတယ်နော်ဖေဘရိုဘာတက်နော်ကျွန်တော်ကွန်မန့်နေရမတက်ဘူးလားကြည့်တောက်ရှိနေတဲ့အားလုံးမင်္ဂလာပါနော်မင်္ဂလာရှိတော်နေလေးပါလို့နော်ကျွန်တော်အခုလိုက်လို့လဲလိုက်ရရှိအသေးလေးတွေပြေးခဲ့ပါလို့နော်တကယ်ကိုကြာသေးတာကြည်လားကြည်လားကကြီးပြောထူတာလေအဲထူတာရရရုပ်နောက်တလုံးလာလာမောရရရေးဒီကတော့မင်းပို့လိုက်တော့နော်ရှိကုန်မို့ဘောင်းမမထိုးဘူးလေဒီကတော့ဆယ်ရှင်းနဲ့နော်ဆယ်ရှင်းနဲ့အောက်ကြီးဘောင်းရှိနေနော်ဘောင်းရှိကုန်မို့ထိုးခိုင်းရရတယ်ရှိကုန်မို့ရောက်လို့ရှိရင်ဘောင်းထိုးတယ်ပြန်ချုပ်ပါဟုတ်ဘူးထိုးပါမှာဘောင်းရှိကုန်မို့ရတယ်ဘုန်းကြီးရရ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 တလီရလာတယ်အောင်သူဝင်းမရသေးပါဘူးတော့ကောတလီရလာဆိုတော့ဘယ်ရရလို့ရမှမသိတော့ကျွန်တော်တလီရလို့ပြောလို့မရပါဘူးเนาะကျွန်တော်ခဏခဏခဏလုံးနေလုံးနေလုံးနေဟိုးဟာကြာလုံးနေလုံးနေတလီလုံးနေကျန်ရလာလာကြီးဟုတ်တယ်လေ तू ကဒီဘက်ကမင်းကလည်းမင်းလောက်ခါမှာငါငါမားတော့ခါလာငါမားတော့မင်းလောက်ခါမှာငါကတော့တော်တော်စဉ်းစားတယ်ခါကြီးလူကအများကြီးပဲရပြီရပြီမကကြုံဝါရမှာကကြုံဝါရလက်လဲဝါလဲကတိုင်းပဲဝါရှိတော့ပြန်အားမင်းမလူတော့တယ်အမကတော့လက်ဆဲပြန်ပါနော်တန်းဆဲပြန်ပါကိုညိုမင်္ဂလာပါနော်အားလုံးပဲကြည့်ယူ198အောင်မင်္ဂလာပါနော်မောင်စောမောင်ဆွဲပိုင်ထူးတယ်မင်္ဂလာပါနော်မောင်ဆွဲပိုင်ထူးအဲ့ဒါအချိန်နဲ့မောင်ခဲထွေးငယ်စားပြန်ပါအမကတော့တန်းဆဲပြန်ပါတန်းဆဲပြန်ပါဒါဆိုပြန်ပြောလို့ရှိရင်တန်း7မှာလမ်းပြီးတော့7နဲ့ရောက်ရတော့တော့အောင်းချင်ပဲရှူမော်ရုံးပေါ့အားယူပါလေထူလာတယ်အောင်းထုတ်ပေးလာတယ်ကက်ကြီးမပေးလာတယ်ရှယ်ပေးလာတယ်အိုင်ဒေါ်တယ်ဟုတ်ကဲ့ကိုကုံပါပြီကွာ17မှာနော်ဝေးသွားတဲ့အတွက်17မှာမော်လမြ3ကတော့တဲ့တင်းဝက်ကောင်းတယ်နော်ကိုဝေးဟုတ်ပါတယ်နော်သူတို့ကတော့ကစားပွဲတစ်ခုကနော်အဲ့လိုတင်းဝက်တွေလိုပါရယ်နော်3ယောက်ဆိုရင်3ယောက်2ယောက်ဆိုရင်2ယောက်ပါ1ယောက်ကြီးတော့တိတ်မသိတာဘူးဒီတိုက်ဝါရယ်ကွာသူနဲ့သူနဲ့ဆိုင်သူနဲ့မိရယ်ဆိုင်တာရယ်မော်လန်ညာရယ်ဘွေမနက်က7ပဲမှာထပ်ပါလေဟုတ်ကဲ့ပါ7ပဲပါဗျာနော်ဟုတ်ကဲ့ပါဦးထွန်းမင်္ဂလာပါနော်အကုန်နော်ညာညွတ်မင်္ဂလာပါနော်ကက်ကြီးနှိပ်တယ်တဲ့ဟုတ်ကဲ့ပါနော်အမတ်ကတော့တွဲ7ပဲမှာနော်အမတ်ကတော့တွဲ7ပဲမှာကြည့်ရတာအဆင်ပြေကြလားမသိနော်အလင်းမောင်အနှိမ့်နေလေ165000လောက်တယ်ခု10ရာဟုတ်တော့ဟောဦးရဦးရဖိုက်တာတော့တော့ကွာတယ်ဟုတ်ပါတယ်เนาะတော်တော်ကွာပါတယ်ကျော်သူရလင်းရေเนาะထုတ်ပေးထားတယ်ကက်ကြီးမပေးထားတယ်အောင်းအောင်းကန်တယ်เนาะကောင်းတယ်ကောင်းတယ်7 2ပါ7တွဲပါကဲ16 16 5000ရှိတယ်เนาะမမေအရုပ်ကကြီးရတာပြည်တယ်โอเคเนาะပြင်ပြီးရောเนาะတို့ခေါ်လာတို့ခေါ်လာတို့ခေါ်လာကဲအမကတော့7တွဲပါ7တွဲပါဗျာဒါတိုက်ထိုးရတယ်မောင်ကျွတ်မထားတယ်တွဲလိုက်ရကွာတွဲ7မှာတွဲ7မှာခလေးဖြဲလိုက်တာလည်းကဲအမကတော့တွဲ7မှာစမင်းစောမင်္ဂလာပါနော်ကဲကျွန်တော်ဘေးကြီးလေးတွေပြီးွားတဲ့ခါကျရင်တပွဲပြီးတပွဲကျွန်တော်မရှင်းမနိုင်ကျွန်တော်နားလည်ခွင့်လို့ပေးပါရတော့နော်ကျွန်တော်ပွဲတွေအကုန်လုံးပြီးပါပြီဟုတ်7မှာကဲအမကတော့ဟုတ်7မှာနော်ဟုတ်ကဲ့ကုသမကရွာဆင်းလို့ဟုတ်ကဲ့ပါနော်အဲ့လိုတော့မပြောပါနဲ့တရားသေးနော်မင်္ဂလာပါနော်ကဲဆက်ပေးလိုက်လေခက်မဲ့ဆိုရင်18ဟာလာဘကကဲလေးတိုက်နေတဲ့အတွက်ခဏဝေးပါလေနော်ညလဲဝေးသွားခဲ့တယ်ဗျာနော်ဟုတ်ကဲ့ပါနော်တောက်ကြပါတော့နော်7မှာ7မှာကဲအမကတော့ဟုတ်7မှာ
ကဲမင်္ဂလာ7ဟုတ်ပါဟုတ်ပါဟုတ်ပါဟဲ့အဲ့ဒါကြီးထိုးလာတယ်ကျွတ်နီမပေးလာတယ်ချန်ချောင်းဒီတိုက်ပါရောလေးတိုက်ပါလေးတိုက်ပါအဲ့ဘလာတဲ့ငယ်ချင်းအေးဟုတ်ကဲအမကတော့အေးဟုတ်ပါနော်တိုက်မယ်ဟူးသားကြီးကိုပြီးရတာโอเคညီနေနော်ပြီးရတိုက်ကြအောင်လို့ပါဟုတ်ပြီးရမတော့ပါဘူးနော်အချက်တော့ဆိုရပါနော်ကုံတော့ခွန်လိုက်တယ်လေတိုက်သွားတယ်ကဲရသားကြီးနော်ဘန်တစ်ပတ်ဘန်လေးကိုလမ်းထည့်လိုက်တော့နော်ငယ်ချင်းဟိုကမရလို့ဒီရကြီးဒီရမရလို့ဟိုကကြီးကြီးကလည်းကလေးဟိုကဟိုကလွှဲခံလိုက်ရတယ်ဘောနော်ဘောမပေးခါရပြီးတော့ဘူးကြီးနေစူပါရဲ့အေးဟုတ်ပါဘာပို့ပေးလိုက်တော့ဒါပဲပို့ပေးလိုက်ဘိုးတော်မင်းဗန်နံပါတ်ရှိတာတကယ်ချင်းရှိတယ်ဟောပြောတကယ်ချင်းပြောနံပါတ်ပြောတီချာရက်လဲတကယ်မားမှန်တယ်မင်းမရက်တိနေ94ပြေးလိုက်ခွန်6900 1 2 5 4 6900 6900ဟုတ်ပါရက်ဟုတ်ပါညောညောဒီတိုက်နေပြီးပြီးပြီးမှာမှာရောက်တယ်ပြီးရောနံပါတ်ဘိုးဘိုးဘိုးမင်းအဲ့ဒါကတော့9ဟုတ်ပါ TUN ထုံနော်ဘူဘူထုံ9ဟုတ်ပါဗျာနော် TUN ထုံဟုတ် TUN ထုံကဲတငယ်ချင်းရသားကြီးငါပို့လိုက်ပြီနော်အဖိုက်နဲ့ဆိုမလွယ်ဘူးဟုတ်ကဲ့ပါနော်သူလည်းအဖိုက်နဲ့ဆိုမလွယ်ဟုတ်ပါတယ်နော်ကဲအားလုံးပဲချစ်တယောက်ချစ်နေအားလုံးပဲငါတို့မိုးကတော့ကျွန်တော်တို့ပွဲတော့မပြတ်ပါနဲ့ပြတ်တာကောင်းပါမှာတောင်းတောင်းညီလေးခဏလာကဲအမကတော့ဟုတ်နိုင်ပါဆရာဘုန်းတော်ခပ်ပြီးဇွန်လီလာရဲ့ဟာမတော်ဘောင်းပါဆိုင်ပွင့်ပြန်လာတယ်ဘာလဲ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 ကဲဒီလေးတော့ကြာပါနော်ကျွန်တော်အခုလိုင်းလေးလိုင်းရှယ်သေးလေးပေးခဲ့ပါတော့နော်ဒါပြင်လည်းဆက်ပွဲတေပွဲကောင်းနေတဲ့သူခြံနေတဲ့တေပွဲကောင်းနေတဲ့သူဆက်ပွဲကောင်းနေတဲ့သူတွေ့မိပါမယ်လို့နော်ကောင်းလိုက်ပါဘောလုံးလေးပေါ့ပေါ့ရဲ့ဘာလို့တို့လားလေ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 အဝေးမင်္ဂလာပါဟုတ်ကဲ့လာမျိုးအောင်မင်္ဂလာပါနော်ဆရာချင်းမင်္ဂလာပါနော်အားလုံးကြီးကြီးတယောက်ချင်းဒီမင်္ဂလာပါနော်အမတ်ကတော့တန်းဟုတ်ပါနော်သူတို့ကကြီးအောင်သူတို့ပြေးမှာမဟုတ်ဘူးလေတရားဟုတ်ကဲ့ပါနော်ဒီမှာကျွန်တော်ခင်နေဆိုရင်နော်ဒီဟိုမှာပွဲတွေမဆက်ပါနဲ့လေနော်ဒီမတ်နေပါနော်ဘာလို့ဆိုတော့တယောက်တယောက်သူ့ဖန်ကိုဖန်နေစကားညားကြပါဆိုလို့နော်ကျွန်တော်ဒီကားပြီးတော့ဒါဆက်ခိုင်းလိုက်ကျွန်တော်ဆက်ပြီမနော်ဝင်ဝင်ဝင်ကမိုးလုံးနေတော့ကိုပဲဟုတ်ပါတယ်လုံးပါနေနော်ပွဲကချစ်သူတို့ဆက်လို့မရဟုတ်ပါတယ်နော်အဲ့တော့ဒီကောမှာပွဲတွေမဆက်ပါနဲ့လေနော်တယောက်နဲ့ဘာလို့ဆိုတော့သူ့ဖန်ကိုဖန်ရှိကြလေနော်အဲ့လိုမျိုးကြတော့ตุ๊กตาโกดาเนี่ยเดี๋ยวๆสกายเนี่ยอะไรเนี่ยขึ้นมาซะเลยป่ะเนาะจนปวยสักกันนี่ลาสักกันเนี่ยจนสับไปเลยมั้ยเนาะจนกูเนี่ยเตียวไปมาไล่ล่นไปแล้วเนาะกูโบยอาซีตอกไปล่ะกูอาซีไม่ตอกอูญีนี่เนาะอาซีอ่ะตะคาตะนี้มาตอกดามองญีเนาะโอเคอะมาก็တော့ဟုတ်แตมาเนาะဟုတ်แตมากูโบยก็อ่ะแหละบุตรมาหอกบ่าได้กูซินกูแท้เนาะกูโหลจนฉิบไปโหลจนเนี่ยเปลี่ยนฉิบไปเนาะฉิบไปเลยเนาะคู่ซะบาเอ้ยကဲထွေးငယ်ထိုးတာတယ်ကဲအမတ်ကတော့တန်းဟုတ်ပါကဲအားလုံးလည်းကြည့်သူတယောက်ချင်းချင်းအားလုံးမင်္ဂလာပါနော်ကျွန်တော်အခုအကောက်လေးလိုက်ရှဲအသေးလေးပြေးခဲ့ပါတော့နော်ကဲရသားကြီးစားပြပါကဲဟုတ်ကဲ့ဦးကျော်ကြီးဟူးစားပါလို့နော်အားရတော့ဟူးစားပါဟုတ်ကဲ့ပါနော်ဟူးစားပါအဒီမှာတော့ဓာတ်ပုံရိုက်ပြီးတော့ဟုတ်ကဲ့ရိုက်ပြီးပါမယ်။ဘာမှမဆိုသိနိုင်သေးတယ်။အမှန်ပေါ့နော်။ဟူးစားပါကိုကြီးဟုတ်ကဲ့ဟူးစားပါနော်။ကိုလိုင်းမင်္ဂလာပါနော်။ကျွန်တော်အခုကောက်လိုက်လိုက်ရှဲအသေးလေးပေးခဲ့ပါ။ပိုက်နေနေစားပြီးပြိထားတာပြိတာဖွင့်တာတဲ့။ကဲပိုက်အနည်းကတော့၅ပေးဒါ၅ပေးနဲ့၈ပါနော်။၄ပေးစီစားပေးကအဖွင့်ပါနော်။ခေါင်းချုပ်ပေးခွန်းလို့ပေး။ကပလူးစားပေးနဲ့ဖွင့်တာလေနော်။မှာပြီးထားတယ်ကျွတ်နီ။ဟုတ်ကဲ့ပါ။ကဲအမတ်ကတော့ဟုတ်တမ်းပါပူးစားပါပဲဟိုကြီးဆရာကျောင်းသားမပါဘူးလားရောဆရာသူနဲ့ဝက်ကွေးသေးတဲ့ဆရာပဲရမယ်နော်ကျောင်းသားပါပါတယ်နော်ကဲအမကတော့ဟုတ်တန်ပါလေးတိုက်နေတယ်နော်
ကဲဒါပြီးရင်နော်နောက်တဲ့တဲပွဲကောင်းနေနဲ့ဆက်ပွဲကောင်းနေနဲ့ဒူနော်ကျွန်တော်ရဲ့ like လေးလာအပေးပါအောင်နော်ဒါကြည့်ရှိပါအောင်ကျွန်တော်နိုင်တာသိဖတ်ပါဟုတ်ကဲ့ကျော်စင်နော်ကျေးဇူးပါလို့ခုကြောင်းသားဖန်ဟုတ်ကဲ့ပါနော်ကျော်စင်ပြောလိုက်ပါမယ်နော်ညီဘာလဲတဲ့ဟူးတာဘူကြီးကဘူကြီးပေးဟိုဘာဟူးတာလဲဘူကြီးကဘူကြီးပေးပါဟုတ်ကဲ့ဖန်မင်းထွင်နော်အာမင်းပြောသလိုပဲပေါ့နော်ဟူးတာပါပဲလို့နော်ဘူကြီးကဘူကြီးဟူးတာပါပဲရဲလေးမင်္ဂလာပါနော်ကန်ရတယ်။ကဲအမတ်ကတော့တန်းဟုတ်ပါပဲနော်။ဟုတ်ပါ။ချင်းနေတယ်ထင်တာအခုပဲကချင်းမနေဘူးနော်ညီနော်ဘေးကြီးတွေထွက်ပါတယ်နော်။စားတယ်ကဆယ်ရှင်းနေပါလို့နော်။ကြာသားကြီးလွဲပြီးသွားရင်ငါ့ကိုဟိုဟာလေးပို့ပေးဦးနော်။ငါ့ကိုဗါလဲဆလစ်လေးတစ်ချက်ရိုက်ပေးဦးနော်။အခုရာသီကမိုးလုံးလေးလုံးဝင်နေပဲပို့ကောင်းဟုတ်ပါတယ်နော်။ကျောင်းသားနေရာကိုပို့ပြီးဝင်လိုက်လေးဟုတ်ကဲ့ပါနော်ဝင်လိုက်ပါမယ်နော်။အဲ့လိုလေဆိုတော့ငါသူများနဲ့အလုပ်လုပ်တဲ့ခါကျတော့နော်ငါမှဆလစ်မရှိရင်တိုင်ပတ်လို့နော်ဟိုငါမှဘန်းအကောင့်မရှိတော့လေနော်ဆရာကျောင်းသားနော်ထားဘူးဒီမှာတော့ဘိုးရနေတယ်ကိုဘိုးကြီးဟုတ်ကဲ့ပါနော်ဒီမှာတော့ဘိုးရကိုဆူတော့ပါတယ်လို့နော်ကျောင်းသားပါပါတို့ပေါက်တယ်တဲ့ကြီးကဟုတ်ပါတယ်နော်အခုဆရာကျောင်းသားမလာဘူးလားကျွန်တော်ဆရာမဟုတ်ပါဘူးနော်အပေါ့ကျွန်တော်ဖားလေးပါနော်ပါတယ်ဟာလည်းမေးရမေးရဘာကြီးလဲမသိဘူးကျောင်းသားလာပါရဲ့နော်ဒါသေးရလွယ်ပြီးပါရင်ငါတို့တစ်ချက်ပြောအောင်နော်အမကတော့တန်းဟုတ်ပါမလိုမြိုင်ပေးဟုတ်ပါတယ်ကိုရဲလေးနော်လူလည်းတော့မဟုတ်ပါဘူးတယောက်နဲ့တယောက်သူချက်ကိုရဆက်ကသားနေနေပါဘယ်ဘွဲရတော့ပြီးရင်တော့ကပလူးနဲ့ကိုစည်းခွင်းနဲ့ပါဗျာနော်ကကြီးမပေးတာရဲ့အော်နော်အမကတော့ဟုတ်ကောင်းတယ်ဝင်ပါဟုတ်ပါဟုတ်ပါโอเคအမကတော့11ဟုတ်ပါနော်ကဲနေထားတော့ဘာလို့ဖြစ်သွားနိုင်လဲနေထားဗျာနော်နေထားတော့ရှိပါပါ11ဟုတ်ဖြစ်သွားပြီဗျာအာကျူးစင်းသွားရင်တော့ဘွဲရကြီးကောင်းဘူးကြီးကူးညက်နဲ့ငါတကောင်းမပါဘူးနော်ရှော့တွေတော့အရောတော့ခံသွားလိမ့်မယ်နော်ဟုတ်ပါ11ဟုတ်ပါတယ်နော်။အဲမကတော့11ဟုတ်ပါ။အဲမိုးကလည်းရွာလာပြီနော်။ကျောင်းသားကြီးမင်းတို့ဘိုးကြီးကမင်းတို့ဒီလာရှင်းဦးနဲ့။ဘေးကြီးတော့ရင်ဘန်လေးဖွင့်လိုက်ပါလား။အကြံပေးတဲ့ဆိုပေမဲ့ညီလေးဘန်ကလည်းဖွင့်ညာဖွင့်လို့မရဘူးနော်။ဆာရက်ဆာတန်းပြည့်စုံအဲ့လိုမျိုးမှဖွင့်လို့ရတယ်လို့ပြောတယ်နော်။အဲ့တော့အခုမှဘာမှပြည့်စုံမရှိတဲ့အတွက်အငယ်လေးပြောတာဟိုလုံးလို့လောလောဆယ်မရသေးဘူးနော်။ကဲအမကတော့ဟုတ်ဝမ်းပါ။ကဲဟုတ်ပါနေကြာနေပြန်နော်။အခုစာဖို့ထားတယ်ပွဲပင်ကြီးပြက်လေးပို့ပြောင်းတော့โอเคဘလူးအမိုးသားလေးတော့အခုပို့ပေးလိုက်မယ်နော်ဘုရားသားတည်းစီမှာမပြောင်းဟေးဟေးကဲ point ရောင်းသွားပြီနော်ကဲအမကတော့ point ဝမ်းပါဝမ်းပါအမိုးသားလေးပို့ပေးလိုက်ပြီနော်အမိုးသားလေးကိုတွေ့ပြီနော်ပို့ပေးလိုက်ပြီpoint มา quite 1ဖြစ်သွားရင်တော့ညီလေးယူလို့မရတော့เนาะကဲဘကိုသားလေးညီလေးပို့ပေးလိုက်ပြီเนาะစောင်းမရှိဘူးလားဟုတ်ကဲ့ကျွန်တော်စောင်းမရှိပါဘူးเนาะဒါနာကြီးဘိုးပဲလေးကြလိုက်ဗျာနောက်တော့ဘာလို့တကယ်စောင်းမရှိတာเนาะတစ်ခါကဘလူးပွဲရပူကြည့်တော့ဗျာเนาะသူစားတော့ဥစားပါပဲလို့เนาะကျေးဇူးပါကိုရပါတယ်ညီလေးနော်အခုလိုကျေးဇူးတင်နေတဲ့အတွက်လည်းကိုကလည်းမင်းကိုကျေးဇူးတင်ပါလေနော်ဒီလိုပဲကိုင်းကျုံပြီးကျုံကိုင်းပြီပေါ့နော်ခရီးလေးမှလာကြည့်မဲ့ကစားသမားတွေကနော်အဲ့ဒါဘယ်ဘရော့လीအားကြည့်မဲ့ကစားသမားတွေကနေရာတီနေရာမသိကျွန်တော် GPS မက်ဆန်ဂျာတွေလာတောင်းလို့ရပါတယ်နော်အားလုံးချစ်ပါတယ်လို့နော်မျိုးလေးမျိုးလေးညီလေးမင်္ဂလာပါနော်ညီလေးနေကောင်းလားအလုပ်ကံကြီးအဆင်သေးလားညီလေးရသာကြီးโอเคလာမယ်ဆက်ရှိဆက်ရှိဟေးအာယူပါဟေးကပ္ပန်ဖိမင်းများများများမနိုးသေးဘူးမောမနိုးသေးဘူးမောနေဘူးဘိုးနေဘိုးနေ1000လွှဲထားတယ်ခုနရရတယ်ဟုတ်ကဲ့ပါကိုရသားကြီးကျေးဇူးပါနော်ပြီးတော့မှမင်းနဲ့ငါနဲ့ဆက်ရှင်းကြတာပါနော်အမှန်တကယ်ရှင်းလို့ကြော်ပါပြောစရာချော်ပါဘန်ငားမယ်ကိုရအဝင်ပဲရတယ်အေးကြီးနေနော်ဒီမှာလည်းမဟုတ်ကြပါမှာဟုတ်ကဲ့ပါနော်ကဲကဲအမကတော့ဟုတ်ပါပြီပါနော်တခါရရင်မတင်တာတွေချစ်လာတတ်တယ်ဆိုတာနော်ခုနကသာဂိတာပါပဲနော်ရှင်းလုံးနေဝင်တယ်သေဂိတာတွေရှိခဲ့တယ်နော်ဒါကတော့ပွဲတော့တကယ်ကောင်းပြီနော်လုံးဝမတင်တာတဲ့အချိန်ဒီမှာနော်လုံးဝဟုတ်ပွိုက်ပါလို့အမကတော့ဟုတ်ပွိုက်ပါနော်အင်္ဂလန်သင်းတော်တော့လိမ့်မယ်လေနော်ဟုတ်ပွိုက်ရွာသေးပါပဲနော်ကိုပိတ်တော့ဟုတ်ကဲ့ပါညီလေးနော်
်အဲအားလုံးပဲကြည့်ယူတယောက်ချင်းစီအားလုံးကျေးဇူးတင်ပါတယ်လို့နော်ကျွန်တော်ကပဲဒီနေ့ဆင်းသမားတွေကိုသာကွင်းပိုင်တွေကိုသာပြောခဲ့ပေးပါတယ်နော်အားလုံးချစ်ပါတယ်နော်ကျွန်တော်အခုကောက်လို့လဲလမ်းရှေ့အသေးလေးဦးစားပဲကွာလို့နော်အဲအားလုံးပဲဦးစားပါလို့အားလုံးရောင်းနေတယ်မဟုတ်လားကိုတဲ့ဟုတ်ကဲ့ပါကဲအမတ်ကတော့ဟုတ်ပါပြီပါရာသိုက်စားပဲပါထုတ်ပိုက်ပါ။ဒါတိုက်ထိုးတာလေ။ကျန်ကြောင်း၊ကျွတ်နီမပေးထားတယ်။ဟေး။ကဲပြောရင်းနဲ့ဗျာဂျူးစင်းဝါကြီးဗျာနော်။ကဲကဲ။ကဲမင်းတို့စားတဲ့ငါးတွေထဲမှာဂျေကူးညက်တဲ့ငါးတကောင်းမပေါင်းနော်။တကယ်ဗျာ။အမက်အကွာကြီးရနေပါနော်။တဖြည်းဖြည်းနဲ့လိုက်လာတယ်။တို့ဂျူးစင်းဝါကြီးဗျာနော်။ဒါဒီလူတို့ကတော့ကြီးရဲ့အတိုင်းပဲဗျာနော်။ကဲတော့ပိတ်တယ်လို့ဆူသွားပြီ။ဟုတ်ကဲ့တော့ဒီလူတို့ကတော့မိုးနေမပူးဗျာမိုးရွာမလို့လို့နဲ့။ကျွန်တော်တို့ဒီနောက်ပတ်တော့ပါညာဒါဘေးကြီးဆွဲလို့ပိုကောင်းရတဲ့အနေထားရောက်သွားပြန်ပြီနော်ဩတော့တော့တကယ်ရှိကောင်းမှာနော်ဘွေရကဲပြန်ပြီးကျွန်တော်နဲ့ဆက်လက်ရှင်ကုန်လိုက်ကြအောင်နော်ရာသားကြီးရာသားကြီးတခုပဲပစံလွဲပြီပစံရာသားကြီးနော်ရှုံးသွားလို့လွဲပြီးသားပစံငါလက်မခံဘူးနော်ငါပြန်လွဲဖို့ထုံးတယ်မရှိဘူးနော်ငါစားလိုက်ပြီလားတကယ်ချင်းကဲရာသားကြီးစားပဲပါထိုးလာတယ်ကျွန်ဒီမှာပေးထားတယ်ကျန်ကြောင်းသားတိုင်းတော့ဖေးရတာကြီးဘယ်ဒီဘက်တောင်းတော့တောင်းတော့ကိုရံဦးနဲ့လာပါပါရရပါတယ်။ကျောင်းသားတွေကအရင်တည်းကတောင်းပေးပါတဲ့။ဒီနေ့သူ့အကောက်ကိုပဲသွားတောင်းလိုက်နော်။ဦးသားမိုင်းကိုသူ့တောင်းသူ့အကောက်ကိုသွားပြီးတောင်းလိုက်ပါနော်။ကျောင်းနေကျောင်းနေ။ဟုတ်ကဲ့ကျွန်တော်ကိုရံတော့တကယ်ဆူရပါပြီနော်။အခုဒီသားတိုင်းကိုဖေးကြီးခေါ်လိုက်လေ။ဟုတ်ကဲ့ပါခေါ်မရောက်ပြန်နော်။မှတ်လို့နော်တကယ်ရှင်ခေါ်အောင်နော်။လိုင်းရှင်တိတိပေးခဲ့ပါလို့နော်။ဖေးရအောင်။ဟုတ်ကဲ့အောင်ဆုံးပြီနော်တကယ်ကြီးကောင်းပါပြီ။ခေါ်မရောက်ပါနော်။တော်တို့စော်ရတဲ့အထိုင်းလာရတယ်ဘေးကိုခေါ်တယ်ဗျမထင်တာလေမအားလို့ဗျာနော်လိုက်လို့မထင်တာလေဖြစ်လာမလားလှုပ်ပြမလားဗောနော်အမတ်ချက်ကြီးကိုဟုတ်ကဲ့ပါအမေနော်အမထမင်းလည်းလွမ်းနေပါပြီလို့ငါ့အမကိုလည်းပြန်လာမယ်နော်ဒိုင်းမော်တွေတော့ချွတ်မတော့ရင်နော်ဘုဇော်လေးမင်္ဂလာပါနော်ငါ့မှာစတာနော်ကဲဟင်္ဒရာပြန်လာခဲ့အောင်ကိုဘေးဟုတ်ကဲ့အာဂမင်းပြန်လာခြင်းပါတယ်နော် one day ဗောနော်ဒါရမျိုးစီပြန်ရဲ့မယ်မကတော့တန်းဩပါနော်ဟုတ်တယ်ပဲဆေးပါတော့ကျွန်တော်ပေဖုန်းကကျွန်တော်ခိုင်တယ်လာဆက်ပဲလဲထူတာတယ်အောင်သူကသူခိုင်ထားတယ်မှန်ဟုတ်လားပါကဲအမကတော့11ပိုက်ပါဘန်လင်းကိုကျင်လာခဲ့ပါတော့နော်ဟုတ်ကဲ့ဘန်လင်းကိုကျင်လာပါပါနော်ကျွန်တော်ကျင်လာပါပါအေးဘရောအလုံးစီတက်ပါဒါလေးခင်းတာက1 day ဆိုရင်ဘန်လင်းကကျွန်တော်ညားမကြိုက်မရောက်လာပါ11လက်ပါအမကတော့11တန်းပါအတန်ကြီးအားကြီးတယ်ဟုတ်ကဲ့ပါနော်။ဘယ်လိုဥဆောင်နေဗျာနော်။ပွဲစားကြတဲ့ကူလာတယ်ဥဆောင်နေဗျာ။ကဘလူးမပေးထားတယ်အောင်းအောင်။ကဲဘလူးလေးလို့နော်။ဒါလည်းပြီးစောရတာ။အမဟုတ်ဘူးပါလို့စင်းနေ။စင်းပြီးတော့အခုဒူးလက်ပြန်ဖြစ်သွားတယ်ပြီနော်။ပွဲတွေကနော်မျက်လက်ဆန်တယ်နော်။ရှင်လေးနော်။စနက်ဆန်တယ်ပဲပြောပါနော်။ဟုတ်ပါတယ်ကျွန်တော်တက်တူတွေကဘူးလို့ပူလာတာပါ။မင်္ဂလာပါကိုဝီတဲဝဲရပါတယ်တဲဝဲတွေကနော်နောက်တဲ့တဲဝဲကတော့ကပ်ဘူးနဲ့ဒီခွက်နဲ့နော်ဝနာနဲ့အောင်းနဲ့ခွဲနော်ဟုတ်ပါတယ်ကနော်ဦးအောင်ရှိတယ်ဆယ်ရှိတယ်ပြီးတင်တာကြာပြီတဲ့ဟုတ်ကဲ့ပါနော်ဒီခါကျကိုပြီးတိုင်းပြီးလို့မရတဲ့ကဏ္ဍတွေရှိတယ်နော်အဲ့တော့နားလည်ပြီးလိုက်ပါလို့နော်ကိုပြီးတိုင်းပြီးပြအောင်နော်ဘကြီးလှုပ်တာအားပေးနေတယ်ဟုတ်ကဲ့ပါနော်ကြိုးလိုက်ပါမယ်ကိုကြီးနော်ထိုးထားတယ်ကြရတယ်ဗျာစီးပေါ်ပါပြီเนาะစီးတယ်တော့ကြရတယ်ကဲအမတ်ကတော့ကဲเนาะလုံးဝเนาะအမတ်ကเนาะမိနစ်ပိုင်းအတွင်းမှာအပြောင်းလဲအရင်ညံ့တယ်เนาะကျွန်တော်ငယ်ကြီးသားလို့ပဲเนาะသူကြီးတော့ကြီးသားမရှိဘူးဟုတ်တယ်ဘူးပဲပြီးရင်တဲဝဲလာကြားလေးတဲဝဲပါပဲဗျာเนาะကဲဟုတ်တမ်းပါထိုးထားတယ်အော်မပြီးတော့အောင်တော့သူကြိုက်မယ်เนาะအချိန်ကတော့ဒါဒီပွဲပြီးရင်ဖြစ်ဖို့တော့များပဲဗျာเนาะဒီဘွေးပြီးရင်တော့ဂျားဘွေးလေးရှိအောင်လားမလို့ point လက်ပါ point လက်ပါဟုတ်မှာလူကြီးနေနေကဲအမကတော့တကယ်တော့ညနာကြီးကိုပြနေလူကြီးကြကုန်မှာဟုတ်ကဲ့ပါနော်ကျွန်တော်အဲဆိုးတဲ့ညနာကြီးကိုအားပေးရတော့ကျွန်တော်လည်းချစ်ပါတယ်ကွနော်ထိုးထားတယ်ကကြီးမပေးထားတယ်အော်အော်ဘီဆုံးသွားခဲ့ပြီเนาะဘီဆုံးပါเนาะလိုက်ချရတော့ဘာလို့မဲချင်းလို့လည်းအနိုင်ရရှိပါတယ်เนาะအားလုံးပဲအားပေးတဲ့ညီကို